မင်္ဂလာပါစင်ချီဖင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးချိန်အခါနဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်အဲ့တော့ဒီညဒီမှာပဲတဲကြမယ်ဆရာကျွန်တော်တို့ရွာထဲရောက်နေပြီဆရာကျွန်တော်ရွာဖုန်းကနေပြည်ကြအောင်ဘာလို့လဲဆိုတော့ဟိုဆရာရဲ့နေရေးစာယူအဆင်ပြောတာကျွန်တော်ဒီမှာမတဲတူငါ့အတွက်ဘာမှမပါနဲ့ဘာလို့ရဲ့လောက်တာကိုယ့်ရဲ့ကိုယ်သူတွေလောက်တာမဟုတ်ဘူးများတွေလောက်တာလေအဲ့တော့ကိုယ့်ကြောင့်သူတို့ဘာကိုဘလို့ဘုံမဖြစ်စေနဲ့မာတို့ရဲ့နေရာကြာရရောက်ရနေရာမာတို့တို့အကောင်းဆုံးပါပဲကဲလာစိတ်ကိုအေးအေးထားဆွဲမလျှော့ဘဲရမစို့အခက်ခဲဆိုတာရှိတာဘာတစ်ခုမှလွယ်လွန်းတကူပြီးတယ်ဆိုတာမရှိပါဘူးမာတို့ရဲ့အထက်လန်းပညာဆိုတာပါရမီပါရုံနဲ့မပြီးဘူးကွာဆွဲလုံးလာဝိရိယရှိမှထမြောက်လာအောင်မြင်ပါဟုတ်ကဲ့ဆရာကျပါတယ်ဒါမဲ့ဆရာဆရာကျွန်တော်ရင်တစ်ခေါက်တော့ဒီအင်ဂျက်တွေဆွဲပိုင်းတော့ကျွန်တော်အတွက်အဆင်ပြေပြီးချိုးမှုနေဆရာအခုတစ်ခေါက်ကျွန်တော်ဒီအင်ဂျက်တွေဆွဲကျွန်တော်အတွက်ကအခက်တွေ့နေဆရာဟုတ်အဲ့ဒါဘာဖြစ်တာလဲဆရာအချိန်နဲ့နေရာပေါ့ကွာအဲ့ဒီအချိန်ကိုတိခံပြီးတော့မင်းဖြတ်ကြောက်ရမယ်မင်းရအောင်ဆွဲရမယ်ငါမင်းရောအဲ့ဒီအင်ဂျက်တွေဆွဲခိုင်းနေဆိုတာအကြောင်းတစ်ခုရှိတယ်ဆိုတာမင်းသိပါတယ်ဟုတ်ကဲ့ဆရာဆရာအကြောင်းရှိတယ်ဆိုတော့ကျွန်တော်ဘက်ကတေချာခရီးဆိုင်ပြီးတော့ဆွဲပါမယ်ဆရာเสียซวยให้เนี่ยอินเจ็ตเนี่ยจะซวยลงไปไม่รู้เล่นจำมันเลยเสียจนเราแซ่ลงเอ๊ะเล่นแล้วน้าไล่ต่อเลยไอ้ฉิ่งเนี่ยไอ้เนี่ยThank you.
တက်ကနှုတ်ဖွင့်စီလို့မေးပြန်နောက်ကိုပိတ်ပင်တားဆီးထားသမျှအရာအလုံးဖယ်ရှားစေ။နောက်ဝင်စေ။ဆရာ၊ဆရာ၊ဆရာ၊ကျမတို့တော့ပြင်းအောင်ကဲပါဦးဆရာ။ကျမတို့ကဲပါနော်။ကဲမီ။မင်းတို့သားမီးဘာဖြစ်လာခဲ့တာလဲ။ကျုပ်ဘာကူညီပေးရမလဲ။ရဲရဲတင်းတင်းသာပြောပါ။တို့ရီလေးကျမတို့ချုပ်ထားကြရဲဒီနာဒီနာစရနာပါပဲကျမရဲ့နှလုံးထုတ်ပြီးတော့သူတို့ချုပ်ထားကြရာပြီးတော့သူတို့ရဲ့ကျမကိုမကောင်းတဲ့ကိစ္စတွေကိုစေခိုင်းလဲတခြားသူတွေကိုလည်းကြောက်လန့်အောင်ချောက်လန့်ခိုင်းလဲကျမဒီဘဝချက်ချင်းမစရာကျမကိုကဲပါကျမသာမီဒီဝချူရဲချက်ချင်းမမစရာကျမကိုကဲပါလို့သူတို့ဆိုတာဘာတို့လဲမောခရီးဆိုင်ပေးပါဦးမိမိုးရဲ့ဘာမှမပူနဲ့နင်ပိုက်ထည့်ကလေးကိုလေငါကိုယ်တိုင်မွေးပေးမှာဟုတ်ပြီလားဒါကြီးကျေးဇူးတင်ပါတယ်အဲ့တော့ရာတောင်ပိုင်းသွားလောက်မှာတော့ဗောနော်တခြားလေးခရီးဆိုင်သွားအောင်နော်ပြေးသွားအောင်နော်ကဲလေကျက်သားထုတ်တော့စွန့်တက်တယ်တဲ့အခုတော့ညီရစွန့်ရောက်နေတော့မကဘူးလက်နီးစုပ်လို့စုပ်ပြတ်တက်နေတယ်လေဒုဖမလူကြီးတွေဒီစကားကိုစင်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 ပြောပါဟဲ့ငါကဟုတ်တာမှန်တာပြောတာလေဘာလဲညီကအနာပေါ်ထုတ်ကြတော့နာတယ်ပေါ့ဟဲ့လားဟင်မြို့သားကဘိုက်တလုံးနဲ့ပြစ်ထားခဲ့ပြီမှတ်လားညီလေနူရဝဲဆွဲရုံနဲ့တော့မကဘူးနောက်ဆိုလို့ရှင်ခွက်တလုံးနဲ့လိုက်ပြီးတော့တောင်စားနေရမှာဟဲ့ဒုံမပါလေရှင်တော့စကားဘယ်လိုမျိုးပြောလိုက်တာတော့ဒီမှာတော်ဘူးမကျမယောက်ျားကလေကျမကိုချစ်နှုံးလို့လူသိရှင်ကြားလက်ထပ်ယူထားတာဟောဒီရထားတဲ့ဘိုက်ထဲကကိုဝင်ရလေလေရှင်သမီးလို့လင်းကောင်းမပေါ်ဘဲနဲ့ရထားတဲ့ကိုဝင်ပြောမဟုတ်ဘူးသိလားနားလေလားဟဲ့ငါသမီးရတဲ့ကိုဝင်ကမြို့သားနဲ့ရထားတာငါသမီးရဲ့လင်ကိုနင်ကခေါ်ရတာလေအဲ့ဒါနင်းနေရတဲ့ကိုဝင်ဟဲ့ဒုမမမလေးဒီကြောင်ရောက်ကြောင်မတရားလာမဆွဆွဲနဲ့ဒီမှာရှစ်သပီးရလေဘသူနဲ့ဘာနဲ့ကိုဝင်ရရဲ့ဆိုတာတိတ်ရွာလုံးသိရဲ့ကျွန်မဆက်ပြရမကောင်းဖြစ်တော့မယ်နော်ရှင်ဟာလေနှုတ်ကြားရှာချမ်းနဲ့မိန်းမကြီးကလားဟမ်နင်ကငါ့ကိုနှုတ်ကြားရှာချမ်းနဲ့မိန်းမကြီးလို့ပြောတယ်ပေါ့လေဟုတ်တယ်ပြောရဲ့ဘာဖြစ်လဲပြောတယ်ဟဲ့ကိုရှင်မှန်တယ်လဲပြန်ကြည့်လိုက်အောင်မလာဆုံးမျိုးမရှိခေါ်တော့ဆိုတာရှင့်တော်မျိုးအေးငါဆုံးမျိုးဆိုတာနင်တနေ့ငါအကြောင်းကိုလေကောင်းကောင်းကြီးသိစေရမယ်ကောင်းကောင်းသိစေရမယ်ဟဲ့ဘာလို့ညီလေးညီထောင်မလဲပူရမေပူရမေဟောမဟာတူပူရပူရမေဟောညီလေးညီထောင်ပဲသမီးရေမွေးတော်မယ်မွေးတော်မယ်သမီးရေမွေးတော်မယ်ပူရမေပူရမေဟောပူရမေပူရမေပူရမေမူရောမယ်မူရောမယ်မိမအမွေးမိမမွေးပြီမိမမိမရဲ့မိမဟဲ့ဘာလုပ်လဲဒီမမိမနေရလေအာငါပြောင်းပြီပါဟာမိမရယောက်ျားလေ
မျိုးပြန်လာတာရွာထဲမှာပေါ်ဒီတော့ဟာမင်းမမင်းမမင်းမဆက်ဆက်ထိုင်အောင်လေမင်းမမင်းမရေလေအဲ့ဒီလေကျမမီးရင်းနဲ့မှာပဲဆုံးခဲ့ရတာပါရှင်ကျမရဲ့သားလေးလေအဖမတင်တော့ပါဘူးကျမကိုမြေမြုပ်ပြီးတဲ့အချိန်မှာကျမကိုမကြိမ်နဲ့ထက်ဆုံးမရတော့ဘူးမကျမရဲ့နှလုံးထုတ်ပြီးဒီစီရနာမှာမြေမြုပ်ပြီးကျမကိုခိုင်းစီနေတော့တာပါပဲဆရာရဲ့ကျမကိုကယ်ပါတော့ဆရာအမြဲတမ်းကယ်ပေးပါဆရာရဲ့တက်ခိုင်းအင်းစမတွေကိုလက်ဝါးနဲ့ရိုက်ပြီးလက်ညှိုးထိတ်နဲ့ဇရက်ပပတ်လေကိုစီးချလိုက喂จกโกลาပြီးတော့အမိတ်လာပေးမယ်ခမ ्याई တတ္တိရှိတယ်ဆိုရင်ဟောဒီဇီရတဲ့ကိုခမ ्याई ဝင်လာတယ်ဒီจกโกတတ်ဟိုကလေးမလို့จกရဲ့နှလုံးကိုထုတ်ပြီးခမ ्याई ကြိုက်တာခိုင်းလို့ရတယ်လက်ကြီးနေတဲ့အကောင်ဟေးနေငါအเจ้าကိုတိစေရမယ်ဟက်ဟက်ယက်စက်ခမည်းကြီးကျုပ်ကိုတတ်ဖို့မပြောနဲ့ဟောဒီစီးဝိုင်းနေတော့ခမည်းကြီးဝင်လို့မရဘူးပေါ့လားဟမ်နေနေနေအောင်ပါဟဲ့ငါရဲ့ဆရာရှီရအင်းညာတဲ့အဆုံရအောင်သွားပြီးတော့တင်လာအောင်မယ်ပြင်ညာတဲ့အဆုံရလာတဲ့အခါကျရင်နေစီအောင်ငါပြန်လာခဲ့မယ်နေရဲ့အတက်ကိုဖက်နဲ့ထောက်ထားလိုက်ဟဲ့ခမည်းကြီးသာဟောဒီဇေယနာကိုရောက်အောင်ဖွားကြီးတော့ပြန်သွားပြီ။မင်းတို့သားမီးတွေလွတ်မြောက်ဖို့အတွက်လောလောဆယ်တော့ငါမစင်စားရသေးဘူး။ငါရောက်အောင်တော့ကူညီပေးမယ်။ကျေးဇူးတင်ပါတယ်ဆရာရဲ့ကောင်းအဖို့ပြောမလို့နဲ့ဟဲ့မင်းငါတပည့်ကိုစော်ကားတာငါပညာကိုစော်ကားသလိုပြစ်နေတယ်ကွာအခုငါစိတ်ကောင်းဝင်တော့မင်းဟိုကောင်မလေးထုတ်ပေးစမ်းပြီးရင်မင်းငါ့ကိုပြန်ကြတော့အဲ့ဒါဆိုရင်မင်းအသက်ကိုချမ်းသာပြီအဲ့တော့မင်းငါစကားကိုမင်းနားမထောင်ရင်တော့မင်းအတန်နဲ့ခန္ဓာကိုအိုးစားခွဲပြီးသားမှ
ဆရာနဲ့တပည့်ပေါ့မကောင်းမှန်းသိနေရတာနဲ့ဘာဖြစ်လို့စက်မိုက်ချင်နေကြရတာတော့ဟမ်ဟဲ့တရားပြပြီးအပေါ်တယ်ပြမနေနဲ့ငါတို့ပြောတဲ့စကားကိုနားထောင်မလားနားမထောင်လားဒါပဲပြောတတိရှိလို့စိန်ခေါ်ခဲ့ပြီးမှနောက်ပြန်ဆုတ်တက်တဲ့အထက်မှာတက်ခိုင်မပါဘူးကြုတ်ရှုံးခဲ့တယ်ဆိုရင်ခမားတို့တွေကြုတ်ရဲ့အသက်ကိုရှုံးခမားတို့ရှုံးခဲ့ရင်တော့ခမားတို့ရဲ့ပညာကြုတ်ကိုပေးခဲ့ရတယ်မင်းကအကောင်လေးတည်ဆောက်တော်တော်လေထွားတဲ့ကောင်ပဲကွာမင်းလိုနှံပြီဆုတ်ကိုငါလိုဆရာကအမွှဲနှုတ်ပြီးမိခင်ပြမယ်ကွာတို့ကြောက်ရောက်တော်မူပါကျွန်ုပ်အဆင့်ကျော်ပြီးပညာမသိသေးသည့်အတွက်ကြောက်ရောက်တော်မူပါကျွန်ုပ်ပိတ်ဖိတ်ပါသည်ကြောက်ရောက်တော်မူပါကြောက်ရောက်တော်မူပါကြောက်ရောက်တော်မူပါမပိုက်သားတွေမပိုက်သားတွေညီတို့ကဒီပညာနဲ့လူတွေကိုဒုက္ခပေးနေကြတာဟုတ်အဲ့ဒီတော့နင်တို့စီကပညာအားလုံးငါအမေပြန်သိမ်းမယ ပြောင်းလာပြီ။ဒါမင်းကိုလူကိုယ်တိုင်ရောက်လာပြီ။မကူညီနိုင်ပေမဲ့အဲအောင်ပွဲခံနိုင်ခဲ့ပြီမဟုတ်လား။ဟုတ်တယ်ဆရာ။ကျုပ်အောင်ပွဲခံနိုင်ခဲ့ပြီဆရာ။အခုလို့ကျုပ်အောင်ပွဲခံနိုင်တယ်ဆိုတာလေ။ဆရာရဲ့ကျေးဇူးတွေကြောင့်ကျုပ်အောင်ပွဲခံနိုင်တာဆရာ။ပညာရဲ့ရင်ပွဲလေတင်းတယ်။နောက်တစ်ခါဒီလိုမျိုးကြုံလာခဲ့ရင်ကိုယ့်ရဲ့ပညာကိုရဲရဲဝံ့ဝံ့ရှေ့ဆက်သွား။ကြောက်တဲ့စိတ်တွေကိုတက်နိုင်ဆုံးပေးဖယ်ထားပါ။ကြောက်။ဟုတ်ကဲ့ပါဆရာ။ကဲလာ။ငါတို့တွေအဲ့ဒီတာမင်းရောက်တော့ငါတို့ဘက်ကလှုပ်ပေးနိုင်တာလေးလှုပ်ပေးလိုက်အောင်။နှလုံးချွေပြီ။ကဝေပြူစားခံရတဲ့အကျွတ်မလွတ်သေးတော့သားမီးနောက်တွေကျွန်ုပ်တို့ပြုခဲ့ဘူးတော့ကုသိုလ်အပေါင်းကိုစုပြီးအမြတမ်းပေးဝေပါမယ်မင်းတို့သားမီးနောက်လည်းဒီဘဝစိုးရနေအမြန်ဆုံးကြွကြပါတတဝံညာတတဝံညာYeah.
ချစ်ပြမတီးမြဲအချစ်ကြောင့်ရာသူတို့သားမင်းရတော့ဒီဘဝဆိုးရရင်ကျွတ်လို့သွားပြီပေါ့ဆုံးရင်ဆိုင်ရင်လောကနေနင်းနေရောင်းမီတရားလမ်းအမှန်တရားငြိမ်းစေမီတန်လျာကောင်းမှုပြုမဲ့အထံလန်းစေမန်းရေရှိဘဝကပါရမီတိုက်ဆက်ပထမ်းစံသမားတော်ဆရာတော်များရဲ့မိချာချက်ကိုနာယူသည်ဝိဇ္ဇာတော်ကြီးတပတိများတိတ်ထိမဟေရိတ်တိဆရာတော်များရဲ့ညွန်ချာချက်ကြီးခက်ခဲနှစ်နေလာတဲ့ပညာများတမျိုးကြွချင်အောင်မြင်ခဲ့ပြီ